intro, ready? Lý do này là nó còn okay. Dạ cái này nhà hay điều cho cứ thế nào mà đây này. Hello, mình là Ba. So, Sport Without Trust YouTube channel này, Facebook này, alo bạn chú soi vào nó. Đi nãy đó cho nó quên gì giàu này cho nó, quên mất gì từ gì vào. Bắt lúc lấy rồi. Đi nãy channel lúc này nãy học cả. Cú đấm áp trên này luôn mà nó, cho đến thay vào nó. Đi nãy tụi nó channel lâu mấy. Sợ cú đấm áp rồi, bắt lúc channel này lấy rồi. Lại chỉ lại mà nó, bây giờ tôi sẽ cú ní bên nhà để tìm mấy bọn nó. Sợ lại chỉ lại nó rồi. Hơi. OK. Gọi mình là bà. Mình là bà. OK OK. So, phần đầu tiên này, chúng ta đâu là join video chia sẻ mà này. So, phần đầu tiên này, cô này này limit sao rồi? À, alo mình là bà. Chúng ta đâu, chúng United này, mà lấy những cô mà học cho nên thay chụp ảnh không nhá. Chúng ta đây, đã đi đến mà không làm gì lại cười quá. Này, cứ là nói vậy nè. OK. So, này này limit bây giờ bảo quan nói vậy rồi, lấy gì ba đi hòa phiền này, lâu này. À, lấy gì rồi? Chúng ta, bố nó mà cái nào vậy nó? Mà cái nó về mày được cái bát khai rồi cho nó bỏ lại nè, bạn có plan xử lý cho nó xí rồi, rồi cho nó xin đi đây, nhận đi đây, đi chậu mà cho nó đi phụ xe đưa vô, phụ xe cái máu bảo nó cho cái gì đấy, đi đó, à cô chào phụ xe cái, cô tên này chào, phụ xe chào, một cho nó phụ xe chào cho nó tách cái, tách, rồi cô mua bao nhiêu, tao lúc cô mua lúc nào cái, thôi được rồi, tao lúc cô mua lúc nào cái, phụ xe chào nó nghe tách cái mà giao mà. เดี๋ยวเราจะสเกลเลสซี่นี่อ๋อสเกลซี่อ่ะไอ้จังมีไม่รู้เว้ยโอเคๆๆคือเดี๋ยวไอ้อะไรเนี่ยไปปะไล่บางกูทาได้สเกลสั่งเพิ่นน่ะโอเคสเกลสั่งที่ซาลีบ่กูจะบ่ราเดียวว่าปีสกากูซัพพลายสู่เพิ่นน่ะแล้วตัวตังเงินจะมาเพิ่นน่ะจังเราตูเนี่ยจังเราตูเล็กควยบ่เนาะตูเสียดีซี่เลยอยู่จังเล็กควยนี่จังเราเอากูละมาเพิ่นน่ะเอาเอากูละสั่งที่ซาลีไปซาลีปุ๊บแล้วลาไปเลยอ่ะเฮาสักคนนึงต้องติดบ่เราแลเอากูละสิบ่กันมา
တွေပေါ့เนาะအဲ့ဒါလေးနည်းနည်းပြောပြပေးလို့ရဟုတ်ကဲ့ဒါမှဘွားမှာတော့အောင်မြင်မှုဆိုရင်တော့ဟိုဘယ်လိုရမလဲဒီကျွန်တော် 11 ကနေပြီးတဲ့ဟိုဒီဟိုမြန်မာပြည်အကောင်းဆုံး player ပေါ့เนาะအဲ့ဒါတော့ကျွန်တော်နှစ်ချိန်ရခဲ့ပြီးတယ်ပေါ့เนาะဟောမြန်မာတနင်္ဂနွေအကောင်းဆုံးပြခဏညာအဲ့တဲ့ကိုတော့ good thing ရမှာတဲ့အဲ့ဒါပေါ့เนาะပြီးတော့ကျွန်တော် sea game တတိယရဲ့တတိယရဲ့နောက်ဟိုကလပ်သင်းနေနေကြရင်တော့ရောင်းနေတဲ့နှမပို့ပြီးတော့ရတာပေါ့เนาะဖလား3အဲ့မတိုင်ဟွာလာကံဘောသားလာရင်တော့ဟုတ်အခုကံဘောသားနဲ့စားထွက်တာเนาะဟာเนาะကျွန်တော်တော့သိတယ်အဖန်ကြီးသားကိုကျွန်တော်ဘာကပိတ်တယ်ဟုတ်တယ်ဘာကပိတ်တယ်လုံးဝအဲ့မှာဆိုကြည်လာခဲ့တယ်ဘယ်တော့လဲဘီအားပေးရအားပေးရ Okay ကျွန်တော်တခုလောက်ပြောပြချင်လို့ပါဆွဲအီးကိုအားပေးနေကြတဲ့ဘောလုံးဝါသနာရှင်တွေအနေနဲ့ကျွန်တော်တို့ဆွဲအီးကိုစပွန်ဆာအဖြစ်ကူညီပေးနေတယ် Yes ပေါ့မှာဆောင်းကစားခြင်းဖြင့်ကူညီပေးပါလို့ဒီကနေတောင်းဆိုပါတယ်ရှင်သူပြောတဲ့အတိုင်းပါပဲကျွန်တော်ဗီဒီယိုလေးကိုဆက်ပြီးတော့ကြည့်လိုက်ရအောင်။ Okay ဆိုတော့ကျေးဇူးတင်တယ်ပြီးတော့ကျွန်တော်တို့ဟောပေါ့ဒါကိုနည်းနည်းလေးလေးပြောသွားရည်ဆိုတော့ကျွန်တော်တို့ထုံးစံအတိုင်းပါเนาะအခုကကျွန်တော်ဆောင်းသိင်းနေတယ်။ဟုတ်ကူပြောတာနော်ကျွန်တော်လည်းဖမ်းနေတယ်ဆောင်းဖမ်းနေတယ် Okay ဆိုတော့ဒါကျွန်တော်တို့ဟောမဖြစ်မနေအစီအစဉ်လေးပါเนาะဒါကျွန်တော်ဒါဒီအစီအစဉ်ပြသွားလို့ရှိရင်ဒါဂိုးသမားတယောက်မှာရှင်းရှင်းရှင်းတဲ့အရေးချင်းပါเนาะအနည်းငယ်ဟိုပြင်ပြန်သင်ပေးနေเนาะဟုတ်ကဲ့ဆိုတော့အခုလောလောဆယ်ကတော့ဟွာလုံးမယ်လေကျွန်တော်ဘယ်လိုလုပ်ကြအောင်လဲပယ်နယ်တီကျွန်တော်ကတော့ဖမ်းတယ်မှာမဟုတ်တယောက်ငါးလုံးပန်ဒီကန်လိုက်မလားအကိုနိုင်လို့ရှိရင်ကျွန်တော်တို့ရဲ့ထုံးစံနိုင်မယ်ပေါ့ဆိုရင်နော်ဆိုရင်ရပါတယ်ဖိနာကောဂိုးတိုင်းရနေအကိုနိုင်မှာသူ့ဘူးလို့လိုက်ရနော်ရတယ်ဒီဒီဂိုးတိုင်းဟိုဘလောက်ရှိရလဲ24ပဲ10ပဲဟုတ်လား20ဒါ official ဒီကောင်ပြည်လားပြည်တယ်โอเคအဲ့ဒါရတယ်ပြည်โอเคโอเคဆိုတော့အဲ့ဒါချဲလိုက်ရင်လုပ်လိုက်တော့ကောင်းအောင်နော်ဟုတ်ကျွန်တော်တခါငါးလုံးကြံပြောနော်ဆိုတော့ဒါကတော့ challenge ပေါ့မြမလေးစဉ်ကိုသမားအောင်တက်ရောက်ကိုဒီလိုမျိုးတွင်းခွင့်ရရတဲ့ခြေနဲ့ပါပဲတကယ်အခုတကယ်ဖမ်းတော့တကယ်ဖမ်းပါဟုတ်ကဲ့ဟာဟဲ့စားဆိုတက်လာကျွန်တော်ပြောရမလားတက်လာဟုတ်ကဲ့တကူကကိုကိုကိုပါပြီတက်လာကျွန်တော်ပြောရတယ်နော်တက်လာတကယ်ပြောရရန်သူကတသိမ်းရမှာပါနော်အဲမလို့ကျွန်တော်ပြန်ဖမ်းပါလေအခုရ24ပြည်လောက်ကြီးတယ်ဘယ်ကဂျော်ဂျင်ဟိုလိုကန်ပါဘာဒီရောပေါ့နော်ဘာဒီရောဘာဒီရောဟာတကယ်ကန်လားဗျတကယ်ကန်လား
ကန်တလုံးကိုပါမယ်နော်ဟိုကဂျော်ဂျင်ဟိုလိုကန်လေးဖက်ခက်လာခေါ်ကန်လာလူလည်းခက်တယ်ဖန်လာလူလည်းခက်ဟုတ်လားโอเคကျွန်တော်တော့ try ကြည့်လိုက်မယ်နော်ဟဲ့ဟုတ်တော့တယ်နော်နည်းနည်းနည်းဟုတ်တယ်ဒါပေမဲ့အကွာတီးရလေကျွန်တော်ရအောင်ပြအဲ့လိုတိုင်ထိတာများတယ်အာတော်တော်ရှိပါရဲ့နော်ဟုတ်တော်တော်တလုံးကိုတာโอเคဒီနှလုံး yes အာဘိုင်းလေဟုတ်တော့အာရှုံးနေတူပါဗျာနောက်ဆုံးလုံးပဲကြံတော့ကျွန်တော်၄လုံးလာလားဟုတ်တယ်ကိုအဲ့လိုမပြင်းနဲ့โอเคอย่าใช่เลยพี่พอตองเนี่ยนะลองกูอ่ะลองกูอ่ะลองกูอ่ะมาช็อตจนเอาโอเคตรงเนี้ยกันได้เลยกูกันได้ป้องกันเลยจนเอาตู้จอมเมื้อเนี่ยเนี่ยจี้ตาครอสไวท์พี่กูก็งาไม่รู้ป่ะมาพอเราไม่มีได้ဖြူရည်သာလုံးနော်ဟာဝါအိုပန်နတီကန်ဖူးလာရင်တော့အကွင်းထဲမှာထွင်းနေချင်းတန်ဝေးရယ်โอเคကျွန်တော်နှလုံးကိုရနော်ဟုတ်တယ်ကိုဟာနည်းနည်းပဲလွယ်တာဟိုဘက်ဒီဘက်ပဲလွယ်တာပါตู้เบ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 กันมาดิครับเอ้ากันมาโอเคโอเคได้อปอแล้วเอาล่ะอปอโอเคโอเคเนาะจริงๆกันจริงๆกันดีแบบกัน Yes bro โอเคมาเชิญไล่หน่อยไว้ก่อนนะตรงๆๆไก่ไว้เนาะဒါတော့လုံးဝတကယ်ရှုံးနေကျေးဇူးပါဟုတ်ကဲ့ကျေးဇူးပါလေโอเค so ကျေးဇူးပါနောက်ခုလို channel ကကြွိုင်းပေးရတော့ဟုတ်ဟုတ်ကျွန်တော်ဒီခုလောက်မေးကျွန်တော်ဟိုရန်ကုန်နဲ့တက်မှာဘယ်နှစ်လောက်ကန်ခဲ့တာတော်တော်ကြာမထင်နော်ဟုတ်ကဲ့ကျွန်တော်၄နှစ်ပေါ့ရန်ကုန်နဲ့ဟုတ်၄နှစ်ဟုတ်အမှတ်တရအဖြစ်ဆုံးနဲ့အခင်ဆုံးကစားသမားရှိလားအမှတ်တရအဖြစ်ဆုံးနဲ့ရန်ကုန်နဲ့တက်မှာအမှတ်တရအဖြစ်ဆုံးနဲ့အခင်ဆုံးဆိုရင်တော့ကျွန်တော်ဆန်းဆက်နိုင်နဲ့ဟိုမေးကျော်ခန့်ဆိုရဲအော်ဘိုးသမားဆိုဘိုးသမားနဲ့ပဲခင်တာဆန်းဆန်းနိုင်လို့ဖုံးပြတယ်ဘယ်လိုလဲမခင်ဘူးဟုတ်ကျွန်တော်ကကြောက်ပါဗျာကျွန်တော်အရင်ငယ်လေးတည်းကကျွန်တော်ကန့်ဝင်ကျွန်တော်ဘိုးသမားနဲ့ကျွန်တော်တိတ်မပေါင်းဘူးဩော်ကျွန်တော်ကန့်တာဝင်တယ်ဒါပေမဲ့ကျွန်တော်ဘိုးရာတွေကဘိုးသမားနဲ့မှာတိတ်မရှိဘူးကျွန်တော်ဘိုးရာတွေအပြစ်မှာအဆိုးတော်ကြီးဩော်ဒါကိုဟုတ်တယ်ကျွန်တော်မေးအဲဒါကြောင့်ကျွန်တော် rubber ဖြစ်လာတယ်ဩော်အာဟိုကျွန်တော်တရားတော်နဲ့ပေါင်းတယ်ဟုတ်တယ်ဟိုကတက်ရှိရပါတချင်းတက်ဆိုတော့ကျွန်တော်တွေးလိုက်သေးရဲ့ဟုတ်အဲ့ဒါဘယ်လိုရှိလဲတချင်းအခုဘောလုံးကနားယူပါတယ်ဆိုတော့တချင်းနဲ့ပတ်သက်ပြီးရောတချင်းနဲ့ပတ်သက်ပြီးတော့လှုပ်ထားရတော့ရှိတယ်ကိုကျွန်တော်15ပို့ဒီ family ပဲဒီ family နဲ့ဒီ family နဲ့လှုပ်ထားရလည်းရှိတယ်ကျွန်တော်ဆင်းမှာထောက်တွေးလိုက်တယ်ကျွန်တော်ပြောထားလှုပ်ထားရလည်းရှိတယ်အခုကျွန်တော်တကူးချံနဲ့လည်းကျွန်တော်စကားလေးနဲ့တော့ပြောထားတယ်ဟိုတချင်းလေးနဲ့လှုပ်ဖို့ကိစ္စပါနော်ဟုတ်ဟုတ်ကျွန်တော်ကြားမှာတချင်းနဲ့ထွက်မယ်ပေါ့နော်ဟုတ်ဘယ်ပဲရတင်မှာအခုအောက်ကပဲကျွန်တော်အကောင်းကနေပဲတင်မယ်ဒါမှမဟုတ်လေအခုကျွန်တော်စကားပြောထားတာရှိရပါဘူးမသိရောမသိကြဘူးတကူးချံအခုဟိုကနေပြောတင်မယ် YouTube နားလဲပြည်သက်ကြီးကစကားမအနာယူပါပြီဆိုရင်လည်းဒါတချင်းနေဆက်လုံမယ်ပြီးစကိတ်ဆန်နဲ့ဖွင့်တာနော်ခုနပြောလို့မျိုးပြီးတော့နောက်ကျွန်တော်လင်းတဲ့လင်းတဲ့တို့ဒီနောက်တဲ့မျိုးဆက်တစ်တွေကိုလည်းဒီဟုတ်တော့ဟုတ်တော့ how to keep him how to keep him အဲ့ဒါကြီးတော့ကျွန်တော်ပြန်မျှဝေဘူးလေကျွန်တော်လုပ်ထားရရှိပါတယ်ဟုတ်ကဲ့ဟုတ်ကဲ့တန်းနေလာမှာပါဟုတ်ဟုတ်အဲ့ဒါကြီးလုံးတော့အခုဒီမှာကျွန်တော်တို့တော့ရင်ဆုံးနည်းနည်းလေးရင်စင်မျှဝေဘူးလေနော်ဟုတ်ကဲ့ဟုတ်ကဲ့ဒီနေ့အစီအစဉ်ကတော့ကျွန်တော်တို့ကိုဘလို့ဖမ်းရမလဲမဟုတ်ဘူးနည်းနည်း technique တွေပေါ့နော်ကိုသမားတယောက်မှာရှေ့တင်ရှိတိုက်တဲ့အခြေခံကြားမဲ့အချက်လေးတွေကိုကျွန်တော်တို့ဒါဘလို့မြန်မာလေးစကားကိုသမားဟောင်းဖြစ်တဲ့ကိုကျော်စင်ထက်ကနေပြီးတော့တင်ပေးပါမယ်ပေါ့နော်ဆိုတော့ကြည့်ရတဲ့မှာကိုစိတ်ဝင်စားတဲ့လူလည်းရှိမှာပဲလေဟုတ်ကဲ့အဲ့ဒါလေးဘလို့လေးလည်းနည်းနည်းပြောပြအောင်ကိုကျွန်တော်ဟိုဒီကိုသမားတယောက်နဲ့ဟိုအရေးကြီးဆုံးပေါ့နော်အဓိကဒီ left position ပေါ့ဘလုံးတစ်လုံးဖမ်းတော့မဆိုရင်ကိုသမားဘလုံးဖမ်းရမှာလေအဲ့ဒါဒီဘလုံးဘလို့ဖမ်းရမလဲဆိုရယ် left ရဲ့ position ကအဓိကအရေးကြီးတယ်ကအဲ့တော့ကျွန်တော်ဒီ left position ဆိုဘလုံးတစ်လုံးလာရမယ်ဆိုရင်ဒီ left လေးကဒီလိုမျိုးလေးရှိရမှာကနောက်မှာဒီလက်နှချောင်းအတူပိတ်ထားရမယ်။ဟုတ်လို့ရှိရမှာ။ဟုတ်ဒီလိုမျိုးပေါ့။ဒီလက်နှချောင်းဒီလက်နှချောင်းအတူပိတ်ထားရမယ်။ဒီကောင်လေးတွေကဒီခွင်ထဲမှာကျနေရတယ်။ဒီလက်ဖွားရဲ့ခွင်ထဲမှာကျနေရတယ်။ဟုတ်အခုအရင်အဲ့လိုကန်ကြည့်ကြည့်လိုက်။ဒီလိုမျိုးလက်ကိုဖြတ်ဖြန့်တာလက်ကိုကားတာဟုတ်ပြီ။ဒါမှဒီလိုအရင်အဲ့လောက်ကားတာမလို့ဒီလိုကားတာဟုတ်ပြီ။အဲ့လောက်မှအမလက်ဖွားနဲ့ခွင်ထဲမှာကျနေတယ်။ဟုတ်အဲ့လိုကျ။ဒါကခွင်ထဲမှာကျနေတယ်အခု။အခုဒီတိုင်းမှထားတာအဲ့လက်ကိုအတိုင်းမှထားတာကျွန်တော်ဘလုံးထည့်လိုက်မယ်။အခုခွင်ထဲမှာကျနေရတယ်။ဟုတ်အဲ့လိုဒီလိုကားတာလက်ကိုဒီလိုကားတာပြီးဒီလိုမျိုးပဲ။
อ๋อဟုတ်အဲ့လိုမျိုးဟုတ်ဆက်ကြည့်လိုက်မှာပါဟုတ်အဲ့ခွင်းနဲ့ဝင်သွားအဲ့တော့ကျွန်တော်တောင်းလာလို့မရဘူးဘလုံးဘလုံးနဲ့လက်နဲ့ထိပြီဆိုတာနဲ့ဘလုံးကအရှိန်နဲ့လာတာဗျဟုတ်လက်နဲ့ထိပြီဆိုတာကျွန်တော်ဒီလက်လေးနည်းနည်းလေးအတူဖြော့ပေးလိုက်ရတယ်ဟုတ်လို့ဟမ်အဲ့လိုလေဒီလိုလေအဲ့တော့အရှိန်ကတက်သွားတယ်ဒီလိုကြီးဆိုဘန်းလို့ဘလုံးကပြန်ကျသွားတယ်အော်အဲ့တော့သူထိပြီကဘလုံးနဲ့လက်နဲ့ထိပြီဆိုတာနဲ့ခွင်းနဲ့ပြီဆိုတာနဲ့ဒီလက်လေးနည်းနည်းလေးဖြော့ပေးလိုက်ဟမ်အဲ့လိုလေဆိုတော့သူကအလိုက်တင်လေးလက်မတီးဖြစ်အောင်ဟုတ်ပြီးတော့ဒဲလာတဲ့ဘလုံးဆိုလေဒါဆိုအခုကျွန်တော်ပြဆိုဒီမျက်နှာလောက်လာတဲ့ဘလုံးမျက်နှာဒီလက်ပိုဇီရှင်ကဒီမှာပြီးရင်ဘလုံးထိပြီဆိုတာနဲ့ဒီလိုလေအသားလေးလည်းလို့ပြောတော့ဟုတ်တယ်ကျွန်တော်ထားလို့ကြားဘူးလားရှော့ပြွားနဲ့ပြောရဘောလုံးအတူဆွတ်ထည့်ရရှင်းမထည့်ဘူးအဲ့ဒါဆေးအဖြစ်ဆုံးပဲပေါ့နော်ကျွန်တော်ဘောလုံးအတူမိပြီဒီတိုင်းကင်ထားလို့မရဘူးဘယ်ဘင်းသားလူတွေဝင်တိုက်သွားလို့ရှင်ကျွန်တော်ဒီပြန်ပြုတ်ရသွားနိုင်တယ်အဲ့တော့ဘောလုံးအတူမိပြီဆိုတာနဲ့ရှင်းမထည့်ဘူးအတူဆွတ်ထည့်နော်ဒါကတော့ဒီမျက်နှာလောက်လာတဲ့ဘောလုံးကိုကျွန်တော်ဒဲဘောလာမယ့်ဟာဆိုရင်အခုကျွန်တော်ကိုနည်းနည်းလေးကြလေးလုပ်ပြအင်းနော်ဒဲလာတယ်ပေါ့ကျွန်တော်ဒဲလေးလှမ့်ပေးလေဘောလုံးလေးနော်မြေလှမ့်ပေါ့လားဟုတ်မြေလှမ့်ပေါ့ပေါ့ ground ball ဆိုရင် ground ball ဆိုရင်ဘောလုံးတဲ့လာပြီဆိုတာနဲ့ကျွန်တော်ကဒီဘက်ဒူးလေးကိုခွေးချမယ်ဒီလက်နှစ်ဖက်ကဒီဘလုံးလာရလမ်းကြောင်းကိုနောက်မှာကာတာကိုကျွန်တော်ပြန်လေးနှိပ်နေတယ်ကွာဟုတ်အဲ့ဒီမှာအဲ့လိုကာရမယ်ပြူရမယ်ဘလုံးလေးကိုလို့ဆွဲတင်တယ်ဒါကတော့ဘယ်တန်တဲ့လူဆိုဘယ်တန်ညာတန်တဲ့လူဆိုညာနဲ့ပေါ့ဒီလိုမျိုးပေါ့ဘယ်ညာပေါ့ဟုတ်နောက်တစ်ဆင့်အောင်ဘလုံးပြစ်ပြအောင်နောက်တစ်ဆင့်အကြတော့အဲ့ဆိုရင်ကျွန်တော်ခုနပြောရတာဒဲလာတဲ့လုံးနဲ့ဒီလိုအောက်ဘောလာတဲ့လုံးနဲ့ပြုတ်ပွားဆိုကိုယ်မဆိုလှဲအောင်မယ်ဒါကျွန်တော်ဒါတရားလေးကိုအမြန်လေးပြပြလိုက်တာပေါ့နော်လက်ရမယ်ဆိုရင်ဒီကနေမှဒီလိုလေးပဲဒီလိုလှဲမယ်ဩအာလှဲတာလှဲတာဒါပြစ်တာမခေါ်သေးဘူးလှဲတာဩလှဲတာဒါပြစ်တာမခေါ်သေးဘူးလှဲတာပဲရှိသေးတယ်အဲ့ဒါဘယ်လိုအခြေအနေမျိုးမှာလှဲတာအဲ့လိုဖမ်းတာဟာဘယ်လိုအခြေအနေမျိုးမှာဆိုကိုယ့်ရဲ့ကိုယ်မမိနိုင်တော့အချိန်ကိုယ်ဒီနားလောက်လာတဲ့အချိန်ဩနေလိမ့်ဘောလေးပါပြီပေါ့ဩနည်းနည်းပြင်းလေးဖတ်ဆိုဟုတ်လှဲစားလိုက်တာဒီနားတစ်ဝက်လောက်ပေါ့ဟုတ်ဟုတ်ကိုလက်တကန်းနဲ့နည်းနည်းလေးကြော်လို့ဆိုအဲ့ဒါကိုကလှဲလို့ရတယ်။အင်းအေးလက်တကန်းကြော်သွားပြီဆိုရင်ကိုကလိုက်ပြစ်ကောက်ပြစ်ကောက်တော့မော။ဓူးကိုဆန့်ထုတ်ကောက်တော့။ဩအာဒီအားကြောင့်ဓူးကွေးနဲ့ဒီလိုလှဲလို့ရတယ်။ဩဝေးတဲ့လုံးနေကြရင်ဓူးကိုဆန့်ထုတ်လိုက်မှာအဲ့တော့မှကျွန်တော်လိုက်ပြစ်သွားတာဟော့ဆိုလိုက်သွားတာလေထဲမှာအဲ့လိုလိုက်သွားအဲ့လိုမျိုးပေါ့။အဲ့တော့ဒီခုနကကျွန်တော်ဒဲလာလုံးပြီညာဘက်လာရင်အတားလေးဓူးလေးကိုအရင်ဆုံးထောက်ပြီးတော့ဘောလုံးကိုကြည့်မယ်။ဘောလုံးအရင်ဆုံးအိုင်းဆုံးနဲ့ပေါ်ပဲ။အဲ့လိုမျိုးအခုကျွန်တော်လှဲပြီးတော့ဒီဘက်ပြေးလိုက်လား။ဟုတ်ကဲ့ညာဘက်လေးမှအဲ့တော့အော်အလိုပဲထားရမှာလားအဲ့ဆုံးတော့ကိုဘောလုံးမမြင်ဘူးဆိုရင်ကိုဖမ်းလို့မရဘူးဈာရီကိုလက်ကြည့်နေမြောင်အဓိကကဘောလုံးပဲအော်ဟုတ်ကဲ့ဟုတ်ကဲ့အဲ့လိုပဲဟုတ်ဒါဆိုရင်ညာဘက်ဆိုရင်ညာဘက်ဘယ်ဘက်ဆိုရင်ဘယ်ဘက်ပေါ့တစ်ချက်ပဲတစ်ချက်ပဲဒူးလေးကွေးပြီးလှဲလိုက်ပါဆိုတော့ဒီလိုမျိုးလာတဲ့အမြင့်ပေါ်ရရဘလို့ဖမ်းရမှာမြင့်ပေါ်ရကြတော့ဘူးကတ်ထားတယ်ဗျာထားလိုက်တော့ဟုတ်ဘက်နောက်ဟိုဘက်တိုက်စစ်တွေရှိမယ်ကိုနောက်တန်းရှိအဲ့လိုကြဘလို့ပိုဇီရှင်ဘလို့ထားရမှာလဲခြေောက်ဘလို့ယူရမှာဒူးလေးအဲ့တော့တိုင်မင်နဲ့ကိုယ့်ရဲ့ဆုံးဖြတ်ချက်မှာမူတည်သွားတယ်ဘောလုံးကမြောက်နေဆိုဥမာကို step ကလည်းရေးကြည့်တယ်ကျွန်တော်က1 2 3ဆိုရင် jump တယ်1 2 jump ကျွန်တော် 1 2 jump 1 2 jump အော်အဲ့လိုကျွန်တော်အဲ့လိုခုံသွားတာအဲ့တော့ကျွန်တော်တို့လာနေတဲ့အမြင့်ကလာတယ်ဘယ်မြင့်ကတော့လာလိုက်တော့ငါဒါကိုမြင်နိုင်လားမမြင်နိုင်ဘူးလားအဲ့တော့ကကိုယ့်ရဲ့ step နဲ့ကိုယ့်ရဲ့ဟိုချိန်ပြီးဆွဲရတာအဲ့ကိုကတတိယမြင်တော့ 1 2 jump ဆိုတာဒီစားပြန်လာဘလုံးပဲကြည့်အဲ့လိုပြေးပြီးဖမ်းတာသိမရှိတော့ဟုတ်တယ်အများကြီးပြေးပြီးတော့လေကုမဆန်းတက်ပဲ1 2တော့ခုံသွားပြီအဲ့လားပဲအဲ့လောက်ပဲကိုအများကြီးချိန်နေရတယ်ကျွန်တော်တို့ရှိမှာကျွန်တော်ကုမဆုံးဖြတ်တာအဲ့လို second ဘက်လောက်ပဲချိန်ရတယ်ဆုံးဖြတ်ရတယ်အဲ့လိုအကိုကျွန်တော်မြှောက်ပြလိုက်ဒီ2 3ဟုတ်โอเคခလာဟိုကအဲ့ဒါကြတော့ဗျာကော်နာလှမ်းတင်တဲ့လုံးဒါလည်း1 2 jump ပုံပုတ်ထွက်တယ်ဖမ်းမှာဟုတ်ပြီဖြည်းဖြည်းချင်းဗျာမြှောက်နေတဲ့လုံးအဲ့ဆိုနောက်တန်းနေရာလဲဘောလုံးကြည့်နေတယ်ဟာအဲ့ဒါအရန်ခက်ဆုံးပဲဘလို့အဲ့ဒါအရန်ခက်ဆုံးဘလို့ဆုံးဖြတ်လဲအဲ့လိုじゃနည်းနည်းတရောင်းနေပါအဲ့ဒါကြောင့်လည်းနည်းနည်းတွတ်ပြန်အဲ့ပေါ့အဲ့လိုမျိုးပေါ့အဲ့ဒါကျွန်တော်ကအဲ့လိုတွတ်လို့မရဘူးဗျာဟုတ်ဆိုကျွန်တော်ကဒီဘောလုံးကိုအဓိကထားဖမ်းကျွန်တော်မှကျွန်တော်ဘောလုံးကိုကြည့်နေရဟုတ်အဓိကဘောလုံးကိုကြည့်နေရအဲ့ဒါဟိုကတော့လာတိုက်မှာပဲတိုက်မှာပဲအဲ့ဒါကိုကျွန်တော်ဂရုဆိုက်လို့မရအဲ့ဒါဂရုဆိုက်လိုက်ရင်ကျွန်တော်ဒီအောင်လွတ်သွားတယ်လွတ်သွားအဓိကရဲ့ကျွန်တော်ရဲ့ main target ကဒါပဲအဲ့တော့ကျွန်တော်ဒါကိုပဲကြည့်နေရဗျာကြည့်ကြည့်ဘောလုံးကဘယ်နေရလားအဲ့လိုကြည့်ကြည့်ဒီအောက်ကကျွန်တော်ဘာလို့ပါမကျွန်တော်မမြင်ဘူးအဲ့ဒါကိုသမားအဲ့ချိန်မှာတော်တော်နာပါနာတော့အဲ့တော့ကျွန်တော်ထွက်ထိုးလိုက်ပါဆိုရင်ကျွန်တော်တို့ဝင်တိုက်သွားရင်ကျွန်တော်ကဘာမှလုံးလုံးညောအကြလည်းမလားနော်အကြလည်းမလားအဲ့လိုဆိုအဲ့အချိန်ကြီးကတော့ခက်ခဲဆုံးပါဟုတ်အဲ့အချိန်ကြီးခက်ခဲဆုံးပါဒီလိုဖမ်းတဲ့အချိန်တွေပါနော်ဒူးထောင်းဒါကာပါပေါ့ဟုတ်ကဲ့ကောင်မြတ်ခွင့်ပြတ်တယ်လို့1 2ဆိုတာနဲ့ဒီကောင်နဲ့နင်းပြီးခုံပြီအော်အဲ့လိုခုံပြီးဆိုတာနဲ့ဒီဒူးကအလိုက်တင်တက်မယ်ဩဘာလို့ဒါသူမျိုးကိုလုံးဖို့တော့မဟုတ်ဘူးဒါကုကုကိုကာပါ self defense self defenseအဲ့လိုမျိုးပေါ့ဒီမျိုးပဲအဲ့လိုမှမလုံးလဲဒီတက်တက်ကိုလာထိပါရနော်ဒီမျိုးကိုလာထိမှာဒီကျွန်တော်ဆိုစီးကုန်လေးပါကြံခံဘူးလေဟုတ်လားအဲ့လိုသူနဲ့ကျွန်တော်အဲ့လိုမျက်နှာချင်းဆိုင်ခုံတာဒီ lead ပြည်တွင်း lead ပြပါမှာဩပြပါမှာစီးကိန်း final ပေါ့ကျွန်တ
တော့2009မှာပါ။အော်။တော့2000ရှုံးလာ။အဲ့လိုကျွန်တော် तू ကလည်းဘောလုံးအဲ့လိုအဲ့လိုလက်အခုပြောလို့လက်မတက်တာ။ तू ကလည်းကျွန်တော်ပြေးတက်ကျွန်တော်ကပြေးကျွန်တော်ကလည်းအခုပြေးတက်။ဒါပေမဲ့ तू ကကျွန်တော်လက်လူအောင်ရှိရောကျွန်တော်ချောင်းနဲ့လူကန်ပါတင်းနေ။အော်။ကျွန်တော်ဘောလုံးထိသွားပြီဗျာ။ကျွန်တော်ကတော့ထန်ရရပါတော့။အဲ့လိုမျိုး။ Okay so ဒါကိုသမားတက်ရောက်မှာရှိတင်ရှိထိုက်တဲ့ technique တွေပါနော်။ဆိုတော့ကြီးရဲ့လူတွေတော်တော်လေးအာကျင်နိုင်မယ်လို့ထင်ပါတယ်။ဟုတ်ကဲ့ကျွန်တော်တို့ခုလိုမျိုးအာလာပြီးတော့သင်ကြားပေးရတော့လဲကျေးဇူးတင်တယ်။ပြောတော့နည်းနည်းလေးထပ်မေးရှင်သေးတာဟိုဘောသမားဘဝမှာပေါ့နော်အပျော်ဆုံးခိုက်တန့်တဲ့အမှတ်ရဆုံးကဘယ်ဟာထပ်ဖြစ်မလဲထပ်ဟိုမှာပြပခေးစဉ်လားဟုတ်ဒီတွင်ကပွဲလားဘယ်လိုမျိုးလေးလဲအဲ့ဒါလေးတေချာလေးပြပြလို့ရအောင်ပြပဟာတာဟာတာအတွေ့အကြုံတွေလည်းရတယ်ပေါ့နော်ဟုတ်ကဲ့ဟိုပါလေပြပခေးစဉ်ဆိုရင်ကျွန်တော်တို့ဗျာတစ်ခေါက်ဟိုကာဂျစ္စတန်သွားတဲ့ပွဲပေါ့အဲကာဂျစ္စတန်ပွဲသွားတဲ့ပွဲမှာကျွန်တော်တို့ဒီမှာလေဟိုအခြေအနေအခြေအနေမကောင်းတဲ့အချိန်အခြေအနေဖြစ်နေတဲ့အချိန်ကျွန်တော်တို့ကသွားဟိုမှာဟိုနိုင်ငံကကျွန်တော်တို့ကိုဟိုလုံးဝမပေးနိုင်ဘူး။ဟောအဲဟိုဟိုတနေ့ကတော့ကိုရန်နိုင်ဦးနဲ့ behind the scene မှာတော့ပြောဖြစ်တယ်။ဟိုတနေ့ကတော့တော်တော်ရှင်းအောင်တော့အခုကျောင်းပါတယ်။အဲ့ဒါနဲ့အဲ့လိုစကားဟိုတော့ပြကြတာပေါ့နော်။ဟိုတော့ကျောင်းသွားကြရင်အင်ဒိုမှာလား။ဟိုကာဂျစ္စတန်မှာ။ဟောကာဂျစ္စတန်ကာဂျစ္စတန်သွားနေတဲ့မှာအဲဘယ်သူနိုင်ငံအဲ့လိုပြဿနာဖြစ်နေတော့တောင်မချင်းပါကြီးတောင်ချင်းမဟုတ်တဲ့သူကဟိုအောင်ဖြစ်တော့လုံချုံကြီးမပေးနိုင်တော့ပေးနိုင်တော့ပေးနိုင်လို့ကျွန်တော်ကမကန်တော့ပဲတမြင်မလေးစင်အသိန်းရောနော်အသိန်းရောလုံချုံကြီးမပေးနိုင်တော့မပေးနိုင်တော့အဲ့ဒါသူကကျွန်တော်တို့ဟိုတယ်အောက်မှာပဲဒီလိုထားလာလေပြန်ပွဲအတွက်ကိုလုံချုံကြီးသူတို့မပေးနိုင်ဘူးဟောဒီကျွန်တော်တို့ဒီမှာနေနေဟိုတယ်နားမှာတော့ကျွန်တော်တို့သူတို့အောက်မှာဟိုလက်နဲ့တင်အဲ့အဲ့တော့ဘာသူလဲဟောအဲ့လိုထားလို့တော့ထားပေးကြတယ်ထားပေးကြတယ်အဲ့လောက်အများကြီးတော့လည်းမဟုတ်ဘူးကော3-4စီးကောအဲ့လိုထားပေးကြတယ်အဲ့တော့မှကျွန်တော်ကနှစ်ရက်လောက်နေပြီးတော့မှကျွန်တော်ကပြန်လာရတာပေါ့နော်ဟောအဲ့ဒါတော့မတရားအဲ့တော့မှပြန်လာရင်တော့လေစိတ်မှာမှကျွန်တော်တို့ကွိုင်လာရှာရင်တော့အဲ့လိုစကားများအဲ့တခုပေါ့နော်သတ်စေရလေမင်းတို့ကျွန်တော်တုတ်လိုက်တာပါသိလားဒါမင်းတို့ဒီမှာတည်းကငါတို့တွေဘာလို့တွေပါပြတယ်ပေါ့ပြန်နေပေါ့ဗျာဒါဟောတာမဟုတ်ဘူးဗျာညာတော့ကျွန်တော်ကပြန်ပြောတာအဲ့နည်းအခြေအနေဖြစ်ကြပါတော့အားလေတော်တော်ဟိုကြောက်ကြောက်ရအောင်ခေါင်းပါဟာကျွန်တော်တို့အကုန်လုံးကဒီကောင်တွေကလူတက်ကောင်တွေဒီကောင်တွေကဟိုမြန်မာနိုင်ငံကောင်တွေဒီကောင်တွေကလူတက်မဲ့ကောင်တွေငါတို့တာသမီတွေပါကြီးဝူဝေးထားပါညာတို့အဲ့လိုမျိုးလောက်တာကြာကျွန်တော်ဟိုတယ်မှာဆိုရင်လည်းအဲ့လိုမေဘာလေမြန်မာဆိုရင်တော့ခလေးတွေအဲ့လိုဖယ်သွားတာဖယ်ထုတ်ခေါ်သွားတာဟောဒါတက်တက်ကြီးဟွာလောက်တာပေါ့အာအာအဲ့ကျွန်တော် FE တွေခံစားခဲ့ရတာပေါ့တော်တော်ကြောက်ခဲ့အေးပေါ့အေးပေါ့အဲ့လိုပေါ့ဗျာတင်လာကိုလေးမြန်မာမသိသွားရင်စားပါလေအစ္စတန်ဘူရောက်တော့လေအဲ့လိုပဲဩဒါမြန်မာ passport ဆိုတက်တက်ပြောင်းတည်တယ်ဒါတွေကပြင်လူလုံးဝမသိတဲ့ဟာတွေเนาะကိုလိုးတော်တော်ခက်ခဲခက်ခဲခက်ခဲဟုတ်တယ်ဟုတ်တယ်ကျွန်တော်ဝယ်ခံစားတယ်ကျွန်တော်ဝယ်သိခဲ့ရတာတည်လားဒါတော့မှကျွန်တော်ကအဲ့ဒါတက်ဝက်ပဲပြန်လာတာတက်ဝက်ကခြံခဲ့သေးတာဩအဲ့လိုအဲ့လိုကျွန်တော်ကခြံခဲ့တဲ့ပုံမှာပါလာနည်းနည်းဒုဝေမှာပါကျွန်တော်အခုကျွန်တော်တခုဟာရည်ရကျွန်တော်အဲ့ behind the scene မှာကိုနန်းဟိုဟာကိုရန်နိုင်ဦးနဲ့ပြောတဲ့ဟာလေးအကိုကဒါတင်းမေလည်းဖြစ်ခဲ့တာဟုတ်အဲလေရွေးစင်တော့ကလည်းဟာဖြစ်ခဲ့တော့ဟာအကိုပြီးပါထွက်တဲ့ခါကျရင်ပြီးပါမှမဟုတ်ဒီမှာနိုင်ငံခြားနှီးပြားနေတော့ကလည်းအကိုလေရွေးစင်ဖြစ်သေးရမလားအဲ့လိုအခြေအနေမျိုးမှာတမင်းမကြွေးဘူးဆိုတာအသိရှင်လို့ဟာဟုတ်တယ်တမင်းကိစ္စတမင်းကိစ္စလေးတမင်းမကြွေးဘူးဆိုတာအဲ့ဒါအဲ့ကျမ်းမာရေးတာဘယ်နည်းပြလဲဆိုတော့ဂျာမနီနည်းပြဆာဂျာမနီကအဲဂယ်စီကြီးဆာသူတို့ကဘာဖလားဟို20 19နှစ်ရောက်ပေါ့19နှစ်တင်းရနေဆာတာသူကဘာလို့ဘယ်လိုလဲဆိုတော့ကျွန်တော်တို့သမင်းနေရာမှာသမင်းစားတို့ကျွန်တော်တို့စပက်ဂက်တီကျူးတယ်ကျွန်တော်တို့အခုနဲ့အဆင်ပြေလားမဆင်ပြေဘူးကျွန်တော်တို့သူနဲ့ကျွန်တော်တွေ့ခဲ့ချိန်မှာကျွန်တော်တို့အင်ချွန်းသွားတယ်ကအဲကာဂျစ္စတန်နဲ့ပဲကျွန်တော်အပွဲတက်သွားလို့ကိုရီးယားအင်ချွန်းမှာတော့ကန်တော့ကန်အဲ့တော့ကျွန်တော်ရှုံးတော့ရှုံးသွားတယ်။တော့တွက်ကန်တယ်။တွက်ကန်တော့အမှားနဲ့သမင်းမကြွေဘူး။ကျွန်တော်ဘူဖေးလာချရင်သမင်းကဘန်းလိုက်ချလာပြီးသမင်းဘန်းကိုတင်းသွားလိုက်။ကျွန်တော်သမားတွေနီးပြလား။ဟုတ်တယ်။နီးပြသမင်းဘန်းကိုတင်းခိုင်း။သမင်းဘန်းကိုတင်းခိုင်းတာ။အဲ့ခေါက်ဆွဲနဲ့ဒါလည်းမစားမျိုးရောင်း။စပက်ဂက်တီနဲ့စား။ဒါကြောင့်ငပိကျော်တွေပဲတဲလိုက်သူကဆဲသေးတယ်။အဲ့လိုရရှိတယ်။ကျွန်တော်အဲ့နောက်ကမှကိုရန်နိုင်ငံရောရည်နေရဗီဒီယိုတော့ရဲ့လေအခုနဲ့သမင်းကြုံလို့အခုမေးကြည့်လိုက်တာ။ဟုတ်တယ်ဟုတ်တယ်။သူကလမ်းမတွေနည်းနည်းကြီးထွားလာရရှိလား။ဥမာကျွန်တော်တို့ဗစက်ကမရောထမစံမဲရလေထမစံမဲရဆိုဟုတ်ရှိတာပေါ့ကွ။ဘလို့ဘလို့နီးပြတော့ကွန်ပလိန့်တက်လို့မရှိဘူးလားတမင်းစားခြင်းလို့လို့ပါတော့တမင်းနီးပြကွန်ပလိန့်တက်တော့လေနီးပြတွေကကောင်းဖို့အတွက်လုပ်ပြရဆိုကောင်းဖို့အတွက်လုပ်ပြမယ်ဆမ်သူတို့ချုပ်နေကြကြဖဲမဖြစ်ဘူးကြသူတို့ရဲ့သူတို့မွေးတာချတိတ်တွေရှိတယ်သူမွေးတာကြပဲတွေရှိရတာတူလားသူမွေးတာကြပဲကြရင်သူတို့ကလာမင်းငါဝင်လာစားတယ်တော့လည်းမစားဘူးအဲ့လိုမျိုးတော့ရှိတယ်သူတို့ကတမင်းဦးတွေပဲပါတယ်ကြာကြသူအဲ့လိုသူတို့ကတမင်းဦးတွေပဲပါတမင်းပေါင်းဦးတွေပဲပါသူတို့ကသူတမင်းဆက်စားတယ်ဒါပေမဲ့သူနဲ့ပလဲသဏ္ဍာန်မှာတင်းတဲ့ကြပဲတွေလို့တော့အဲ့လိုဩတမင်းကြီးဖိုခေါ်ကြီးကျန်တဲ့ပလေးယာကတော့တမင်းကောင်တွေစားရင်အဲ့ဒါဟိုဖြစ်အဲ့တော့ကျွန်တော်ကလည်းရတယ်မတွေ့ရင်ကျွန်တော်ရတဲ့နေနဲ့ကျွန်တော်ကရောက်ရှာတယ်အဲ့တော့ဟိုတယ်အောက်ကိုဆင်းတော့ရောက်သွားဟိုတယ်အောက်ကိုဆင်းတယ်ကျွန်တော်ကငပိကြော်တွေပါယူသွားတယ်ဟိုတယ်အောက်ဆိုဟိုတယ်အောက်မှာဟိုကျွန်တော်တို့24 hour mat လေးရှိတယ်အဲ့လိုအဲ့လိုမှာကျွန်တော်ဆန်လေးရှိတယ်သူတို့ကမှာထမင်းလှုပ်လို့ရတယ်အဲ့ဒါ2မိနစ်လောက်ဟိုဖြစ်လိုက်ကြတယ်ပူပေးလိုက်တာပူပေးလိုက်တာထမင်းတွေတော့အဲ့အဲ့မှာကျွန်တော်တော့တော့ဆွဲတာဒါကဘုံကအလှပဲဆွဲခဲ့တာအောက်မှာကတော့ဆွဲနေတာအဲ့လိုဒီနီးရချင်းမှာတော့စပက်ကတိပဲစားတာစပက်ကတိပဲစားတာနီးရချင်းမှာကိုကအမှန်နေနေပဲစားပါတယ်ပေါ့ဟုတ်နည်းနည်းစားတယ်ပြီးတော့မှအောက်ဆင်းကိုရီးယားစားတယ်အဲ့လိုမျိုးပေါ့အခက်ခဲတွေပေါ့ဗျာကျွန်တော်ဗမာတွေက
ဟိုဒီထမင်းမင်းစားလာမွေးတွေကထမင်းစားလာမွေးတွေကစားလာထမင်းမှာမစားလို့ရှင်စိုင်းမှာမကောင်းတော့ဘူးလားဒီလားအဲ့လိုမျိုးရောရှိတယ်အဲ့ဒါတွေအခက်ခဲတွေပဲဒါတွေကဘယ်သူမှမသိဘူးဟုတ်ကဲ့ပါကျေးဇူးတင်ပါတယ်နော်အခုကျွန်တော်တို့ထပ်နောက်ဆက်ရအောင်ကျွန်တော်ဒါပထမဆုံးတွေ့ခူတာပါနော်ဒီကိုနဲ့ဘာပြောကျွန်တော်တို့အစီအစဉ်ကိုလာ join ပေးတယ်အတူတူပါဝင်ပေးတယ်တင်ကြားပေးတဲ့အတွက်ကျေးဇူးတင်တယ်ပါနော်ဆိုတော့နောက်လုံမဲ့အရာတွေပေါ့နော်ဟိုအောင်မြင်ပါစေလို့ကျွန်တော်ဆုတောင်းပေးရဆိုတော့ Predator ကိုလည်းကျေးဇူးတင်စကားတော့တကောင်းဆက်ပြီးတခုအခုပြောချင်တာဟုတ်ကဲ့ကြိုက်တာပြောလေကျွန်တော်အခုဒီ brother နဲ့လာပြီးတော့ဒီလိုဆက်ပြီးမှကျွန်တော်ဒီဆုံတွေ့ခွင့်ဟိုရကူးခွင့်ရတော့လေကျေးဇူးများကြီးတင်ပါတယ်ပြီးတော့ဟိုကျွန်တော်အနေနဲ့ကျွန်တော်ဘက်ကနေပြီးတော့လေဒီ brother တို့လွှဲတာရှိရင်ဒီနောက်မျိုးသက်သက်ကလေးတွေအတွက်ဒီကိုယ်တို့ဖန်နေတဲ့ပတ်သက်တဲ့ဟိုဘယ်ပြောလဲဟိုအတွေ့အကြုံတွေဟိုတင်ကြားမှုတွေပါရင်ကျရင်ကျွန်တော်လာခွင့်တောင်းလို့ဆိုကျွန်တော်အချိန်ကြီးခွင့်ပြုမယ်လို့လဲကျွန်တော်ဒီကနေပြီးတော့ဟိုပြည့်သက်တွေဟိုတရင်ကောင်းပါလိုက်ပါလေခင်ဗျာဟုတ်ပြီးတော့ဆိုင်းလေးတစ်ချက်ပြန်မိတ်ဆက်ပေးလိုက်အောင်ဒါတော့အားပေးကြပါနော်ဟုတ်ကျွန်တော်စကိတ်ဆိုင်နော်စကိတ်ဆိုင်လေးကတော့ hop and top ဟိုမြောက်ကလာ shipbox ကန်စခွန်မြေဆောင်တုံးတစ်တစ်ပတောက်လမ်းပါခင်ဗျာဟုတ်အားလုံးကျေးဇူးတင်ပါတယ်စကိတ်ဘုတ်ပါတို့တယ်ကိုနေပြအောင်ပါပြရတော့လာခင်ဗျာ So, thank you, bro. How are you? I'm not going to do it. I'm not going to do it. How are you?